ပါနာအလွဲသုံးစားလုပ်ပြီးမဲမငယ်တွေကိုစော်ကားခဲ့တဲ့ဒီရဲ1263နဲ့ချခံလိုက်ရတယ်။ဒီရဲကအာနာကိုအလွဲသုံးစားလုပ်ပြီးတော့စင်ရဲရက်ကွက်ကအမျိုးသမီးတွေကိုစော်ကားခဲ့တာကြောင့်1263နဲ့ချခံခဲ့ရပါတယ်လူတွေကိုကူညီဆောင်ရှောက်ပြီးတော့တာဝန်ကျေတဲ့ရဲတွေတတော်များရှိသလိုရဲတယောက်ဖြစ်တာကိုအသုံးချပြီးတော့အကျင့်ပြတ်ချစားပြစ်မှုတွေကျူးလွန်နေတဲ့ရဲတချို့လည်းရှိပါတယ်ဒီရဲကတော့ဇင်းရဲရဲကွက်ကပြစ်မှုမှတ်တမ်းဟောင်းရှိတဲ့အမျိုးသမီးတွေကိုအနိုင်ကျင့်စော်ကားနေတဲ့သူပဲဖြစ်ပြီးတတိရှိတဲ့အမျိုးသမီးတယောက်ကတိုင်ခဲ့တာကြောင့်ထောင်ဒဏ်263နဲ့ကျသွားတာဖြစ်ပြီးအဲဒီတော့မှတရားရုံးမှာငိုကြီးချမ်းမနဲ့ထငိုခဲ့တဲ့သူပဲဖြစ်ပါတယ်ဒီနေ့မှာတော့ပရိသတ်ကြီးတို့အတွက်အာနာကိုအလွဲသုံးစားလုပ်ပြီးအမျိုးသမီးတွေကိုစော်ကားခဲ့တာကြောင့်1263နဲ့ကြားခဲ့တဲ့ရဲအပါအဝင်အကျင့်ပြမှုတွေကြောင့်ထောင်ချခဲ့ရတဲ့ရဲတွေအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။သူတို့တွေကဘယ်သူတွေလဲ။ဘလို့အကျင့်ပြမှုတွေကိုကျူးလွန်ခဲ့ကြတာလဲ။ဘလို့အဆုံးသက်တွေနဲ့ကြုံခဲ့ရတာလဲဆိုတော့ကိုတော့ဗီဒီယိုလေးထဲမှာအတူတူလိုက်ပါပြီးတော့ကြည့်ရှုပေးပါအောင်ပရိသတ်ကြီး။အခုပထမဆုံးပြောပြပေးသွားမှာကတော့အဂလဟိုမားရဲဌာနကတော်တော်လေးစိုးခဲ့တဲ့ရဲတယောက်ဖြစ်တဲ့ဒန်နီယယ်ဟော့စကလောရဲ့အကြောင်းပဲဖြစ်ပါတယ်။သူက2013နဲ့2014ခုနှစ်တွေမှာပြစ်မှုကျူးလွန်ခဲ့တာဖြစ်ပါတယ်။သူဟာဆင်းရဲတဲ့နေရာတွေကိုသွားပြီးအထူးသဖြင့်ပြစ်မှုမှတ်တမ်းရှိပြီးရဲမတိုင်ရဲတဲ့အမျိုးသမီးတွေကိုအနိုင်ကျင့်စော်ကားခဲ့ပါတယ်။ဒါပေမဲ့အမျိုးသမီးတစ်ယောက်ကတော့ငြိမ်ခံမနေခဲ့ပဲတိုင်ကြားခဲ့ပါတယ်။အဲဒီနောက်မှာဒန်နီယယ်ကစုံစမ်းစစ်ဆေးခံခဲ့ရပြီးသူ့လုပ်ရက်တွေအကုန်လုံးပေါ်လာခဲ့ပါတယ်။အဲ့ဒီအချိန်မှာအနိုင်ကျင့်ခံရသူအားလုံးကလည်းသူတို့ကိုဘယ်လိုအနိုင်ကျင့်ခဲ့ကြအောင်ထုတ်ပေါ်ပြောလာခဲ့ပါတယ်။ဒန်နီယယ်ကသူ့အဖြစ်ကင်းကြောင်းပြောခဲ့ပေမဲ့တရားသူကြီးကပြစ်မှုဆက်ရှိမှုလုံးထင်ရှားကြောင်းရှာဖွေတွေ့ရှိခဲ့ပါတယ်။ဒန်နီယယ်ကတော့ထောင်ဒဏ်263နှစ်ကြားခံရမယ်လို့အမိန့်ချမှတ်ပြီးတဲ့နောက်မှာရရေကြားခဲ့ပါတယ်။ဒီသတင်းကိုကြည့်မယ်ဆိုရင်ဒန်နီယယ်ကတော်တော်လေးကိုစိုးခဲ့တဲ့ရှယ်လို့ပြောလို့ရပါတယ်။အခုတော့တန်တိုင်နေရဲ့နောက်မှာထောင်ဒဏ်ဆန်နေရပါပြီ။နောက်တစ်ယောက်ကတော့Prime Oliver လို့အမည်ရတဲ့ Texas ပြည်နယ်ကရဲတယောက်ဖြစ်ပါတယ်။သူဟာ2019ခုနှစ်မေလ5ရက်နေ့မှာ911ခေါ်ဆိုမှုတစ်ခုကိုအကြောင်းပြန်ခဲ့ပါတယ်။အသက်မပြည့်သေးတဲ့လူငယ်တတော်များပါတီမှာအရက်တောင်းနေကြပါတယ်ဆိုတဲ့တိုင်ကြားမှုတစ်ခုဖြစ်တာကြောင့် Prime ကစစ်ဆေးဖို့သွားခဲ့တဲ့အချိန်မှာပဲပါတီကကားတစ်စီးထဲမှာလက်နက်တန်ချရတယ်ဆိုပြီးကားထဲကိုတနက်3ချက်ပစ်ဖောင်းလိုက်ပါတယ်။ကားရဲကတော့အသက်15နှစ်အရွယ် Jordan Edwards ဆိုတဲ့ကောင်းလေးရှိနေပြီးသူယူဆခဲ့တယ်လို့ဘာလည်းနဲ့မှရှိမနေခဲ့ပါဘူးဒါပေမဲ့အရီရဲရဲ့တေချာမလိလာမစစ်စီးပဲမမော်နမဲလုံးရဲ့ကြောင့် Jordan ဟာအသက်ဆုံးရှုံးခဲ့ရပါတယ်ကားရဲမှာရှိနေတဲ့ Jordan ရဲ့အကိုရင်းနဲ့တငယ်ချင်းတွေကတော့ကံကောင်းစွာနဲ့ပဲအသက်ဘေးကနေလွတ်မြောက်သွားခဲ့ပါတယ်စစ်စီးမင်းမြန်ကြီးရဲ့အခါမှာတော့ Jordan ရဲ့ကားကသူတို့စီကိုပြင်းပြင်းထန်ထန်အချိန်နဲ့မောင်းလာတာလို့ရဲကပြောပြီးမဲ့၎င်းကိုတက်ဆင်ပေးထားတဲ့ကင်မရာကိုစစ်ဆေးကြည့်ရတဲ့အခါမှာတော့သူကသာကားရဲ့နောက်ကိုလိုက်နေလို့ဂျော်ဒန်တို့ကပြင်းရည်ခဲ့ရတာဖြစ်ပါတယ်။ရဲတပ်ဖွဲ့က၎င်းကိစ္စအပြီးမှာ Brian ကိုအလုံးထုတ်ခဲ့ပြီးမဲ့ဂျော်ဒန်ရဲ့မိသားစုနဲ့မိတ်ဆွေတွေကတော့လုံးဝမကြင်နဲ့ခဲ့ပါဘူး။စုံစမ်းစစ်ဆေးမှုတွေဆက်လက်လုပ်ဆောင်ခဲ့အပြီးမှာတော့ Brian Oliver ကပြင်းမှုမြောက်ခဲ့ပြီးတော့ဖမ်းဆီးခံခဲ့ရပါတယ်။2018မှာတော့ Jordan ကိုတတ်ခဲ့တဲ့အမှုနဲ့ထောင်ဒဏ်15နှစ်ကျခဲ့ပါတယ်။သူဟာအယူခံဝင်ခဲ့သေးပေမဲ့ပယ်ချခံရပြီးတော့ထောင်ထဲကိုဝင်ခဲ့ရပါတော့တယ်။နောက်ထပ်ရဲတစ်ယောက်ကတော့ Wayne Jenkins ပဲဖြစ်ပါတယ်။ဒီရဲကဘလောက်ဆိုးလဲဆိုရင်တော့ We Own the City လို့ခေါ်တဲ့ TV series တစ်ခုလုံးကနေသူနဲ့သူ့ရဲ့အဖွဲ့ကိုအခြေခံပြီးတော့ရိုက်ကူးခဲ့တာလည်းဖြစ်တယ်။ Wayne Jenkins ကဘယ်တီမိုးရဲတပ်ဖွဲ့ရဲ့တဆူတဆူရဲ့ခေါင်းဆောင်ဖြစ်ပြီးတော့သူတို့ဟာတာဝန်ကတော့ဒူးစရိုက်မှုတွေကိုတားဆီးရမှာဖြစ်ပေမဲ့သူတို့ကိုယ်တိုင်ကဒူးစရိုက်လုပ်တဲ့ရဲတွေဖြစ်လာပါတယ်။သူတို့ရဲ့အဓိကလုပ်ငန်းကတော့တရားမဝင်လက်နက်တွေကိုဖမ်းဆီးထိန်းသိမ်းရမှာဖြစ်ပြီးတော့အဲ့ဒီအစားသူတို့ဟာလူရည်ရဲ့လက်နက်တွေကိုလူရက်ပြီးတော့ဒူးစရိုက်သမားတွေစီကိုပြန်လည်ပြီးတော့ရောင်းစားခဲ့ရလဲဖြစ်ပါတယ်။သူတို့တွေကမွေးစေရောင်းတဲ့သူတွေစီကမွေးရစေတွေကိုယူပြီးအမှုစင်တာမျိုးတွေလည်းလုပ်ခဲ့ပါတယ်2018မှာတော့ရဲမှုဝိုင်းနေချန်ကလူရဲမှုဒူးစရိုက်မှုနိုင်ငံသားအခွင့်အရေးချိုးဖောက်မှုတွေနဲ့အဖမ်းခံခဲ့ရပြီး2020ခုနှစ်မှာလူနှစ်ဦးကိုမဟုတ်မမဲ့အမှုစင်ခဲ့ရတဲ့ဆိုတဲ့အကြောင်းလည်းပါဝင်ခဲ့ပါတယ်ဒီမှုတွေကြောင့်ဂျန်ကင်းစ်ကထောင်ဒဏ်25နှစ်ချခံခဲ့ရပြီးတော့သူ့အနေနဲ့ထောင်ဒဏ်လျှော့ပေါ့ပေးဖို့ပြောခဲ့ပေမဲ့တရားသူကြီးကလုံးဝငြင်းဆိုခဲ့တဲ့အပြင်ရဲတစိုက်ကိုအသုံးချပြီးမဟုတ်တာလုပ်တဲ့ကောင်လူတွေကိုကာကွယ်ပေးရမယ့်အစားအနိုင်ကျင့်တဲ့ကောင်လို့တောင်ပြောခဲ့ပါသေးတယ်
ဝိုင်းနေချန်ကင်ကတရားရုံးမှာငိုပြခဲ့ပြီးတော့တောင်းပန်ခဲ့ပေမဲ့သူဟာခုနှစ်တိုင်တိုင်ဒုစရိုက်မှုတွေလုပ်နေခဲ့တာကြောင့်ဘသူမှသူ့ကိုမတနာခဲ့ပါဘူး။သူ့ကြောင့်တိတ်ဆုံးခဲ့ပြီးသူပြစ်မှုမမြောက်အောင်အမှုစင်ခဲ့တဲ့အယ်ဘတ်ဒေးဗစ်တိုမီသားစုကိုလည်းတောင်းပန်ခဲ့ပါတယ်။US ဥပဒေကိုစားပြုရှိနေတဲ့လက်ထောက်ကလည်းဝိုင်းနေချန်ခင်ကသူ့ရဲ့ရတက်ဖွဲ့ကိုလူစိုးကိုင်းလို့ထိန်းချုပ်ပြီးတော့ရဲမတိုင်ရဲတဲ့တခြားလူစိုးကိုင်းတွေကိုအနိုင်ကျင့်ပြီးတော့ဒုစရိုက်မှုတွေလုပ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။နောက်တစ်ယောက်ကတော့ Michael Dotro ပါ။သူက New Jersey ကရဲတယောက်ပဲဖြစ်ပါတယ်။ဒါပေမဲ့သူက2013ခုနှစ်မှာသူ့ရဲ့ခေါင်းဆောင်အိမ်ကိုမီးရှို့ခဲ့ပါတယ်။ Michael Dotro ကဒက်စီဘုံနှစ်ပုံနဲ့ရဲကပ္တိန်မတ်အန်ဂျယ်ကိုရိုရဲ့အိမ်ကိုမီးရှို့ခဲ့တာဖြစ်ပြီးတော့အဲဒီအချိန်မှာကပ္တိန်ရဲ့မိန်းမကလေးနှစ်ယောက်နဲ့ဘိုးဆန်းနှစ်နှစ်အရွယ်အမေတို့အားလုံးကအိမ်ထဲမှာရှိနေကြပါတယ်။မိလာမှုကအိမ်ကိုတော်တော်လေးပျက်စီးစေပေမဲ့လူတွေအားလုံးလွတ်မြောက်အသက်ရှင်နေပါတယ်။အဲဒီနောက်မှာတော့မိုက်ကယ်ကအဖမ်းခံခဲ့ရပါတယ်။မိုက်ကယ်ကဘာလို့ဒီလိုမျိုးလုပ်ခဲ့ရတာလဲဆိုရင်တော့ရဲဌာနမှာသူကတခြားသူတွေအနိုင်ကျင့်တာတွေစော်ကားတွေလုပ်နေတဲ့အပြင်တဝင်းထမ်းဆောင်ရမှာလဲစီးပေါင်ကြော်ပြီးတော့လုပ်လို့ရှိရာကြောင့်သူရဲ့ကပ္တိန်ကစေယောကစစ်ဆေးဖို့အမိန့်ပေးခဲ့တာကြောင့်ဖြစ်ပါတယ်။တရားရုံးမှာဆိုရင်မိုက်ကယ်ရဲ့မိမကိုရိုင်းကတောင်ရှေ့ရသူများကိုလိုက်ချုပ်ချယ်နေတဲ့မကောင်းဆိုးဝါးကောင်ကြီးလို့ထအော်ခဲ့ပါတယ်။မိုက်ကယ်ကအလုပ်ချိန်အတွင်းမွေးစည်းဝါးဝယ်ယူခြင်းပြီးတော့တရားမဝင်လက်နက်တွေကိုကင်ဆောင်ခြင်းလုပ်ဖို့ကင်ဘက်အမျိုးသမီးရဲ့ကားတာယာကိုဖောက်ခြင်းစတာတွေပါဝင်တဲ့တခြားအမှုပေါင်း18မှုနဲ့ပါရှင်ဆိုင်ခဲ့ရပါတယ်။မိုက်ကယ်ရဲ့မိမကလည်းတရားခွင်မှာမာယွန်းစွာထပ်ဆိုမှုတွေနဲ့မိုက်ကယ်ရဲ့အမှုတချို့ကိုကာပြောပေးရာကြောင့်ထပ်ပြီးတော့အဖမ်းခံခဲ့ရပါတယ်။ပြည်သူများရှင်နောက်ထပ်လူစိုးကိုင်းတွေနဲ့ပေါင်းပြီးတော့မွေးရစည်းဝါးပါရောင်းခဲ့တဲ့ရဲတွေအကြောင်းဆက်ပြီးတော့မပြောသေးခင်မှာပြည်သူကြီးတို့အနေနဲ့ဒီနေ့ဗီဒီယိုလေးကိုသဘောကျရဲဆိုရင်တော့ကျေးဇူးတင်ရတဲ့ entertainment ကို like and follow ပြုလုပ်ပေးခဲ့ဖို့ဖိတ်ခေါ်ချင်ပါတယ်ရှင်။ချီကာဂိုရဲ့အဆိုးဆုံးရဲကိုပြောပါဆိုရင်တော့ Joseph Maskanowski ဖြစ်ပါလိမ့်မယ်။သူကမိုးရစ်ဆေးတွေရောင်းခဲ့ပြီးတော့လူစုကိုင်းနေတဲ့ပါအလုံးအထူးတူလုပ်ခဲ့သူပဲဖြစ်ပါတယ်။2000ခုနှစ်မှာတော့သူဟာအဖမ်းခံခဲ့ရပါတယ်။သူဟာဒီလိုဒုစရိုက်မှုတွေနဲ့22နှစ်တောင်ရဲဝင်တန်းလုပ်ခဲ့ပြီးရဲဌာနကိုနောက်ကျောင်းဒါနဲ့ထိုးခဲ့တာပါ။သူဟာထောင်တန်းတသက်တကျွန်းကြခံခဲ့ရပြီးတော့2021ခုနှစ်မှာသူ့ကိုထောင်တန်းလျှော့ပေါ့ပေးဖို့တောင်းဆိုခဲ့တာကိုလည်းတရားသူကြီးကပယ်ချခဲ့ပါတယ်။တရားသူကြီးကရဲလှုပ်ပြီးလူစိုးကိုင်းအဖွဲ့ဝင်ထားတဲ့မင်းလိုလူမျိုးငါဘဝမှာပထမဆုံးမြင်ဘူးတာပဲလို့ဆိုပါတယ်။နောက်တစ်ယောက်ကတော့ Kenneth Blue လို့ခေါ်တဲ့မီချီဂန်ကရဲတစ်ယောက်ဖြစ်ပါတယ်။သူဟာအသက်32နှစ်အရွယ် Jennifer Webb လို့ခေါ်တဲ့ကိုဝင်တဲ့အမျိုးသမီးကိုတတ်ခဲ့တဲ့သူပဲဖြစ်ပါတယ်။ကျန်တဲ့ကဂျယ်နီဖာနဲ့ဇီယားရီရှိခဲ့တာဖြစ်ပြီးကိုဝင်ကလည်းသူနဲ့ရခဲ့တာပါကျန်တဲ့ကအိမ်အောင်တဲ့ဖြစ်တာကြောင့်ဒီကိစ္စကိုဖုံးကွယ်ထားစတယ်ပဲဂျယ်နီဖာကိုလူပြက်နေတဲ့နေရာကိုခေါ်ပြီးပြစ်တက်ခဲ့ပါတယ်သူပြစ်ခဲ့တဲ့ကြည်စံကိုစုံစမ်းစစ်ဆေးရာကနေသူ့ကိုဖမ်းမိခဲ့ပါတယ်သူလည်းထောင်တန်းတသက်တကျွန်းချခံခဲ့ရပါတယ်အရစ်ဒီဘယ်ခန်နဲ့အရစ်ဒီဘယ်ခန်နဲ့လို့ခေါ်တဲ့ကန်ဆာကရဲတယောက်ကလည်းအပြစ်မဲ့ရှိတဲ့လူတစ်ယောက်ကိုတတ်တဲ့အမှုနဲ့အဖမ်းခံခဲ့ရပါတယ်Eric က911ကလေအနီရောင် tracker တစ်စီးအကြောင်းတိုင်ကြားမှုတစ်ခုကိုရရှိခဲ့ပြီးတဲ့နောက် Cameron Lamb ဆိုသူရဲ့အိမ်ကိုဖမ်းဝရမ်းမရှိဝင်ရောက်ပြီးတော့ရဲဝတ်စုံမဝယ်ထားတဲ့အပြင်သူကရဲဆိုတာကိုလည်းမပြောခဲ့ပါဘူး။အဲဒီနောက်မှာသူက Cameron ကိုလက်နက်ရှိရလို့ဆွတ်ဆွဲပြီးတနက်နဲ့၄ဆတတိကိုပြစ်ခဲ့ပါတယ်။ဒါဟာ6စက္ကန့်အတွင်းမှာဖြစ်ပျက်သွားခဲ့တဲ့အဖြစ်ပျက်လေးတစ်ခုဖြစ်ပေမဲ့ Eric ကတော့2021ခုနှစ်မှာထောင်ချခံခဲ့ရပါတယ်။နောက်တစ်ယောက်ကတော့ Zachary Webster ဖြစ်ပါတယ်။သူဟာ Florida ကဖြစ်ပြီးယာရုအလွဲသုံးစားလုပ်မှုနဲ့ဆွဆွဲခံရသူပဲဖြစ်ပါတယ်။သူဟာရေရနာတဲ့နေရာတွေမှာကားသမားတွေကိုအမှုစင်ပြီးတော့အတင်းအဓမ္မဖန်စီငွေညစ်ခဲ့တဲ့သူပဲဖြစ်ပါတယ်။သူ့လောက်ရက်တွေကိုရဲတွေကိုတပ်ဆင်ပေးထားတဲ့ကင်မရာကနေတက်စင်ဖမ်းမိခဲ့တာဖြစ်ပြီး2019မှာတော့သူ့ကိုအလုပ်ထုတ်လိုက်ပြီးတော့2020မှာအဖမ်းခံခဲ့ရတာ2021မှာတော့ပြစ်မှု19မှုမြောက်ကြောင်တွေ့ရှိခဲ့ပါတယ်။သူကို2012နှစ်ချခဲ့တဲ့အပြင်နင့်နာခဲ့သူတွေကိုငွေပြန်လျော်ပေးဖို့အမိန့်ချခဲ့ပါတယ်။အမျိုးသမီးရဲတွေကဒီလိုဖြစ်မှုမျိုးတွေနဲ့တွေ့ရလို့မရှိပေမဲ့ Stephanie Rogina လို့ခေါ်တဲ့ New Jersey ကအမျိုးသမီးရဲတယောက်ကတော့ဝမှုနဲ့ကားအမြန်မောင်းနေတဲ့အတွက်ဖမ်းခံခဲ့ရပါတယ်။ဒီမှာဒီမှာကိုဖမ်းတဲ့ရဲကိုသူဟာရဲတယောက်ဖြစ်ကြောင်းပြန်ငင်းခုန်ခဲ့ပါသေးတယ်။ဒီမှာဖြစ်မှုကြီးကြီးမားမားမရင်ဆိုင်ခဲ့ရပေမဲ့အလုပ်ဖြုတ်ခံခဲ့ရပါတယ်။
ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တာကအာနာအလွဲသုံးစားလုပ်ပြီးတော့မြို့သမီးတွေကိုစော်ကားခဲ့တာကြောင့်ထောင်၂၆၃နှစ်ကြာခဲ့တဲ့ရှင်အပါအဝင်အကျဉ်းပြမှုတွေကြောင့်ထောင်ကြားခဲ့ရတဲ့ရှင်တွေအကြောင်းပဲဖြစ်ပါတယ်။ပရိသတ်ကြီးတို့ကိုဘယ်ရေကအားလုံးထဲမှာအဆုံးဆုံးလို့ထင်ပါကလေး။ကောမလီရဲ့မှာပြောပြပေးတော့ကြပါဦးရှင်။